တေတုံညာနှစ်ခွန်စစ်စင်ရေနောက်ပိုင်းရှမ်းမြောက်မှာတောင်းတပ်မျိုးထင်တော်ဤနဲ့ကချင်တပ်မျိုးခရိုင်ဤတို့အကြာနေမြေအငင်းပွားမှုတွေဖြစ်လာပါတယ်။ခရိုင်ဤနဲ့ထင်တော်ဤတို့အကြာဖြစ်ပွားနေတဲ့ပြဿနာတွေကိုကြားဝင်ဖြေရှင်းပေးဖို့ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FPNCC ကိုပြီးခဲ့တဲ့မေလ30ရက်မှာထင်တော်ဤကစာပို့တောင်းဆိုခဲ့ပါတယ်။ အဲ့ဒီစာထဲမှာထင်တော်ရဲ့ထင်းချုံမှုအောင်မှာရှိတဲ့မန်တုံမြို့နယ်မိုင်းပေါ်နယ်ဝိုင်လောကျေးရွာကြားမှာရှိတဲ့ဘော်ဟူကျန်တတုတွင်းကိုလုပ်ငန်းတွေဆက်မလုပ်နိုင်အောင်ခရိုင်ကအမျိုးမျိုးပိတ်ဆို့နှောင့်ယှက်နေတယ်လို့လည်းဖော်ပြထားပါတယ်။ အဲ့ဒီဘော်ဟူကျန်တတုတွင်းဟာစစ်အစိုးရအဆက်ဆက်ကတင်းယူထားတဲ့ဝင်းပတ်ကျေးရွာပိုင်နယ်မြေဖြစ်ပြီးလွန်ခဲ့တဲ့2063ခုနှစ်ကစပြီးနေတအာရှကုမ္ပဏီနဲ့စစ်ကောင်စီလက်အောက်ခံတတုရေးရာဝင်ကြီးဌာနကအကျိုးတူရှယ်ယာပူးပေါင်းထားတာဖြစ်တယ်လို့သိရပါတယ်။ ပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာ20ရက်မှာထင်တော်ရေကမန်တုံမြို့နယ်ကိုတင်ပိုက်ခဲ့ပြီးနောက်ဘော်ဟူကျန်တတုတွင်းကလုပ်ငန်းတွေရပ်တန့်သွားခဲ့ပါတယ်။ လက်ရှိမှာနေတအာရှကုမ္ပဏီကထုတ်ပြီးမရောင်းရသေးတဲ့ဘော်ကြောက်တွေကိုထင်တော်ရေကတည်ယူဖို့လုပ်နေပြီးပြီးခဲ့တဲ့ဇွန်လခုနှစ်ရက်ကစပြီးဘော်ကြောက်တည်ရာမှာအတုံးပြူတဲ့လမ်းတစ်လျှောက်ကိုခရိုင်ရေတပ်ကတန်ဆူးစိုက်ထားတာနဲ့လမ်းကိုဖျက်ဆီးထားတာတွေလုပ်နေတယ်လို့စုံစမ်းသိရှိရပါတယ်။ခရိုင်ရေကတန်ဆူးထောင်တာနဲ့လမ်းဖြတ်တာတွေလုပ်တဲ့နေရာဟာဒေသခံတွေအတုံးပြူတွာလာနေတဲ့လမ
ဒီကိစ္စနဲ့ပတ်သက်ပြီးအောက်ခြေကတင်ပြလာတာမရှိလို့တိတိကျကျမတိရသေးဘူးလို့ KIAKIO ရဲ့ပြောရေးဆိုခွင့်ရှိသူဘုံမူကြီးနော်ဘူးကဆိုပါတယ်။အဲဒီမဲခွန်းနဲ့ပတ်သက်လို့ဟောအဲဒီစစ်ကျွန်တော်မသိဘူးဟိုဆောင်းပိုက်တဲ့အဲဒီဌာနတွေကိုကျွန်တော်မေးထားတယ်။ပြောတာလည်းဘယ်တော့အဖြစ်အဲအခြေအနေဆူတာလည်းပေါ့နော်။ကျွန်တော်တို့ကိုပဲမေးထားပါတယ်။နော်အဲ့တော့အဖေမပေးလို့ပြည်တယ်လို့ပြောလို့ဆရာတော့ជីជីမမစစ်တူရင်းမှာဟိုရန်ကုန်ပြည်တက်ကတိတက်စီတော့မရှိဘူးနော်ဟိုရှေ့တန်းဒီချင်းချင်းအဲတိတူစမပြဿနာလေးတွေရှိတာတော့အားရပါတယ်ဒါတော့ကျွန်တော်တို့ကေဝဲမူကတော့တို့တို့တိုင်းသားချင်းချင်းတွေနဲ့လက်ကဲချင်းချင်းတွေအဲဒီပြည်တက်ကမပြောင်းဟုတ်အချင်းချင်းတိုက်ပွဲတွေဖြစ်အောင်ချုံချင်ကြဖို့ပေါ့နော်။နောက်ကျွန်တော်တို့ရဲ့ပြည်သူလူထုကိုလည်းဖွံ့ဖြိုးပုံပေါ်လက်ဖြစ်အောင်ပေါ့။နောက်တစ်ခုရှိတာကတော့ကျွန်တော်တို့ကိုယ့်ရဲ့အောက်မဲတပ်သားတွေကိုတပ်တွေကိုလည်းတင်းတင်းကျပ်ကျပ်ဖို့ကျွန်တော်တို့ကတော့အဲ့လိုညွှန်ကြားထားတာတော့ရှိပါလေ။တကယ်လို့များပြဿနာတွေရှိလို့ရှိတော့ဟိုအချင်းချင်းပေါ့နော်အဲဒီနိုင်ဖြစ်ရှိတဲ့ပုံစံနဲ့ဖြစ်ချင်းဖို့ကျွန်တော်တို့ကညှိနှိုင်းထားတာတော့ရှိပါပဲနော်မဟာမိတ်အချင်းချင်းကြားကြီးမားတဲ့ပြဿနာမရှိပဲလက်အောက်ငယ်သားတွေအချင်းချင်းပုတ်တိုက်မှုအနည်းငယ်သာရှိပြီးခံရအနေနဲ့ဘဟုအချင်းချင်းဆွေးနွေးညှိနှိုင်းရေးနီလန်းနဲ့သာဖြစ်ရှင်းသွားမယ်လို့ဆိုပါတယ်အလားတူလွန်ခဲ့တဲ့2016-19ခုနှစ်ကထန်အွေနဲ့ RCSS တို့တိုက်ပွဲဖြစ်ပွားခဲ့တဲ့အချိန်မှာလဲ RCSS တပ်ဖွဲ့ကအဲ့ဒီလမ်းကိုတွာလာလို့မရအောင်မြောင်းတူးတာနဲ့စူးညောင်းဆိုင်တာတွေလုပ်ပြီးဟန်တာဖြတ်တောက်တာတွေပြုလုပ်ခဲ့ပူပါတယ်။ KIA နဲ့ထန်အွေဟာမြောက်ပိုင်းမဟာမိတ်တွေဖြစ်တယ်လို့ဝါပြည်တွေးစီညီညွတ်ရေးတပ်မတော် UWSA ဦးဆောင်တဲ့ FNCC အဖွဲ့ဝင်တွေလည်းဖြစ်ပါတယ်။